မြို့ထဲရှိအကြီးဆုံးကျောင်းတွင်ကျောင်းသူတဦးတည်းသာရှိခဲ့သည်ကျောင်းတွင်အခမ်းအနားတစ်ခုကျင်းပသည့်အခါတိုင်းသူမသည်ကွင်းပြင်တွင်တဦးတည်းသာရပ်နေလေ့ရှိသည်နေရောင်ခြည်အလွန်ပူပြင်းလာသောအခါသူမသည်ကျောင်းအုပ်ကြီးအားအတန်းထဲပြန်သွားခွင့်ပြုရန်မေးမြန်းလေ့ရှိသည်ကျောင်းအုပ်ကြီးကတခါမျှမငြင်းဆန်ခဲ့ပေအမှန်စင်စစ်သူမသည်ကျောင်း၏တဦးတည်းသောကျောင်းသူဖြစ်ပြီးလူတိုင်းကသူမကိုချစ်ခင်မြတ်နိုးကြသည်သူတို့၏တဦးတည်းသောကျောင်းသူအတွက်ကျောင်းသည်စာသင်ချိန်များအတွင်းဆရာများစွာကိုတန်းစီချထားခဲ့သည်သူမကတငယ်ချင်းနှင့်စကားပြောလိုပါကဆရာကသင်ကြားမှုကိုရပ်တန့်ပြီးသူမစကားပြောပြီးသည့်အထိစိတ်ရှည်စွာစောင့်ဆိုင်းပေးခဲ့သည်ထိုများသာမကသူမသည်အတန်းချိန်၏အလယ်တွင်ပင်နေ့လည်စာစားခဲ့သည်သူမ၏ဆန္ဒတိုင်းကိုလိုက်လျောပေးခဲ့ကြသည်အချို့လူများကကျောင်း၏လုပ်ရက်ကိုထူးဆန်းသည်ဟုထင်ကြသည်အဘဲကျောင်းဆိုသောထိုကျောင်းသည်ကျောင်းသားရာပေါင်းများစွာကိုလက်ခံနိုင်သောကျောင်းကြီးဖြစ်နေသောကြောင့်ပင်သို့သောကျောင်းအုပ်ကြီးသည်သူမ၏တဦးတည်းသောကျောင်းသူကိုအမြဲပြုံးပြနေခဲ့သည်သူမ၏ပျော်ရွှင်မှုကိုမြင်ရသည်ကသူတို့အတွက်အရေးကြီးဆုံးဖြစ်သည်သူမ၏စာသင်ခန်းသည်ကျယ်ပြောလှသော်လည်းသူမအတွက်ကမ္ဘာတစ်ခုလုံးဖြစ်နေခဲ့လေတော့သည်